ကလေးရမယ်ဆိုတဲ့အိမ်မက်ကိုဖရာသခင်ပေးခဲ့တယ်။အခြေအနေတွေရကြည့်မယ်ဆိုရင်ကလေးရဖို့ဘလို့မှမဖြစ်နိုင်။ဒါမဲ့ဖရာသခင်ကသိတယ်။အိမ်မက်ဟာတကူပါတယ်။အဲ့ဒီအိမ်မက်ကိုဖရာကသူ့အထဲမှာပေးခဲ့တယ်။အဲ့လိုမျိုးကြီးမားတဲ့အိမ်မက်သင်ကိုဖရာမက်ဆေ့ချ်ချင်တယ်။ဝန်တည်နေတဲ့ဆာရာရဲ့ဝန်ကနေဘလို့မှကလေးမထွက်လာနိုင်ဘူး။ဒါမဲ့အဲ့ဒီလူမျိုးလူကနေကလေးမွေးလာပြီးလူမျိုးကြီးဖြစ်မယ်ဆိုတာကြီးမားတဲ့အိမ်မက်ပဲမဟုတ်ဘူးလားဟာမေဖယားကတင်ကိုအဲ့လိုအိမ်မက်မက်ဆေ့ချ်တယ်ရေမျိုးစေ့တွေစိုက်လို့မရတဲ့အစာခေါင်းပါတဲ့အချိန်မှာဖယားကငါဣဇက်ကိုအစတရားတိုးပွားဖို့အိမ်မက်မခိုင်းနဲ့မလေးရှားမှာအခက်ခဲတွေကြုံရတယ်ပြဿနာတွေကြုံရတယ်ဒါပေမဲ့ဘုရားကံတင့်ကိုအိမ်မက်မက်စေးချင်အစတရားကောင်းကြည့်ရအောင်မေပြောပါငါအစတရားကောင်းကြည့်ရအောင်မေ impossible dream မဖြစ်နိုင်တဲ့အိမ်မက်ဖြစ်တယ်ဒါပေမဲ့မဖြစ်နိုင်တဲ့အိမ်မက်ကိုတင့်မှာမက်ခွင့်ရှိရယ်တင့်ကိုဘုရားကံမက်စေးချင်နေIs a metalo be phayat ke tin go message ne. And I think to gadi do phit de. Come on dream. Amen mabba. Amen. Ma phit nai ne yari o amen mabba. Yoshu lo myo. Lu blu ji re go aw myin me so de amen myo. Tru re ya sites te te le de. Ere lu blu ji re shi ma ba ne du le so lo shi ye no paywe sain ne sin lo byin ne. A chi chi ne.သေးလေးတွေအရင်ကွာတယ် size အရာဒါပေမဲ့ငါနိုင်မယ်အဲ့ဒီလူတွေယောရှုထဲမှာအိမ်မရှိတယ်ကျန်တဲ့10ယောက်ကတော့မနိုင်ဘူးတယ်ငါတို့တေးမှာတေးချတယ်ပြည့်စိတ်လိုပဲဆင်ကနင်းလိုက်ရောနော်ရှိလားမရှိလားတော့ဘူးမသိမှာမဟုတ်သူနဲ့ကာလက်ကတော့ပြောတယ်မဟုတ်ဘူးငါတို့နိုင်မယ်ငါမှာအိမ်မရှိရယ်ကြီးမားတဲ့ຢာတွေကိုငါတို့လုံနိုင်တယ်ခနာကိုရကြည့်မယ်ဆိုရင်တော့မဖြစ်နိုင်ပါနဲ့။အိတ်ကတဲ့ကိုကြည့်မယ်ဆိုရင်တော့မဖြစ်နိုင်ပါနဲ့။ဒါပေမဲ့ငါမှာအိမ်မရှိရဲ့။မဖြစ်နိုင်တဲ့ຢာတွေကိုလုံနိုင်တဲ့ဖခင်ငါရဲ့အထဲမှာရှိရဲ့။မဖြစ်နိုင်တဲ့ຢာတွေကိုငါအိမ်မက်မက်တယ်။လူဘလူကြီးတွေကိုတတ်နိုင်မယ်ဆိုတဲ့အိမ်မက်ရှိပါ။ပြဒနာကြီးကြီးမားမားတွေကိုငါအောင်မြင်မယ်ဆိုတဲ့အိမ်မက်ရှိပါ။သင်တို့ဒုက္ခပေးနေတဲ့အရာတွေပြဿနာတွေကိုအောင်မြင်မယ်ဆိုတဲ့အိမ်မက်ရှိပါယောဂါတွေကိုအောင်မြင်မယ်ဆိုတဲ့အိမ်မက်ရှိပါဟာလေလုယာအာမင်ဒီချိန်တုန်းက right ညီနောင်ဆိုတဲ့လူရှိတယ်နှစ်ယောက်เนาะညီကိုနှစ်ယောက်သူတို့ကဘာလဲဆိုတော့ငါတို့တွေလူဖြစ်ပေမဲ့ငှက်တေလိုပဲလေထဲမှာပြန်နိုင်မယ်ဆိုတဲ့အိမ်မက်ကိုသူတို့ကမှတ်တယ်လူတွေအနေနဲ့ကြည့်မယ်ဆိုရင်အဲ့ဒီအိမ်မက်ကဘလို့မှမဖြစ်နိုင်တဲ့အရာကဘာရဲ့ဆွဲအားကိုပဲတွတ်တွတ်ဘလို့ပဲတွတ်တွတ်လူတွေဟာလေထဲမှာမနေနိုင်ဘူးဖြစ်တယ်ဒါပေမဲ့သူတို့ကအိမ်မက်မတ်တယ်ငါတို့လူတွေမလုံနိုင်တဲ့အရာတွေငါတို့လုံကြည့်ရအောင်ဒီနေ့တင်းရဲ့ဘဝထဲမှာတင်းလူတွေအနေနဲ့မဖြစ်နိုင်တဲ့အရာတွေကိုစတဲ့အိမ်မက်မတ်ကြည့်ပါအာမင်သူတို့စတဲ့အိမ်မက်တဲ့ခါဘယ်သူကမှတော့အာမပေးပါဘူးဓမ္မေသူတို့ဟာလေအဲ့ဒီအိမ်မက်ကြောင့်မလို့ထူးခြားတဲ့သူတွေဖြစ်လာတယ်အာမင်တဲ့ရဲ့အိမ်မက်ကိုဘယ်သူကမှတော့အာမပေးပေမဲ့တဲ့ရဲ့အိမ်မက်တွေပြေဆုံးလာတဲ့ခါမှာလူတိုင်းကသင့်ကိုချီးကျူးရလိမ့်မယ်အစရောကကဲရတဲ့သူတွေကလေသင့်ကိုလက်ခုပ်တီးပေးတဲ့သူဖြစ်လာလိမ့်မယ်အစရောကအမပေးတဲ့သူတွေကလေတင်းစီကနေဝေတုံးရတဲ့သူတွေဖြစ်လာလိမ့်မယ်။တင်းကိုကူညီရတဲ့သူတွေဖြစ်လာလိမ့်မယ်။ဟာလေလုယာ။မိတ်ဆွေတင်းဟာထူးခြားတဲ့အိမ်မက်မတဲ့သူတော့ဖြစ်ဖို့လိုတယ်။အာမင်။ရေဟဘွန်ကီရာအာဖရိကဟာခရစ်တော်တို့ဖြစ်ရမယ်။သူတရားတော်ဟောတဲ့ခါဘယ်သူမှခရစ်စိတ်ကိုမလာဘူး။အာနာပါနာနဲ့တော့မလာဘူးဖြစ်တယ်။ဒါပေမဲ့အဲ့ဒီအာဖရိကမှာစပ်ပြီးတော့ဒုမှုဆောင်နေသူ့မှာအိမ်မက်ရှိတယ်အဲ့ဒါကဘာလဲ Africa shall be for Jesus Africa ဟာခရစ်တော်အတွက်ပြည့်ရမယ်ဆိုပြီးတော့သူကအိမ်မက်မှတ်တယ်
လူတွေကကြိတ်ရတယ်မင်းကဂျာမနီလူမျိုးအာဖရိကတွေကအာဖရိကအမှုတော်ဆောင်ရင်ဖြစ်နိုင်သေးတယ်မင်းကဘယ်လိုဖြစ်လို့ဖြစ်နိုင်မှာလဲလူတွေကဝိုင်းမိကြိတ်ရကြဒါပေမဲ့ရီဟဘွန်ကီကဆက်ပြီးတော့ယုံကြည်နေစေပဲအဲ့ဒီအိမ်မက်ပေါ်မှာအဲ့ဒီသူယုံကြည်ခဲ့တဲ့အတွက်ဘာဖြစ်လာလဲအာဖရိကဟာခရစ်တော်အတွက်ဖြစ်လာတယ်မြောင်များစွာသောလူတွေဝိညာဉ်သားမောင်များစွာကယ်တင်ခြင်းရတယ်မဖြစ်နိုင်တဲ့အိမ်မက်ကိုသူမက်ခဲ့လို့ဖြစ်တယ်တဲ့တဲ့နဲ့ကျမလေးစတင်ပြီးတော့ရဲဘုံကီလိုအိမ်မက်မရအောင်အိမ်မက်တဲတဲလေးတွေမမက်ပါနဲ့အဲ့ဒီအိမ်မက်တဲတဲလေးတွေကဘုရားဘုံမထင်ရှားစေဘူးဖြစ်တယ်ရဲဘုံကီလိုပဲကြီးမားတဲ့အိမ်မက်ကိုမက်ရအောင်အဲ့ဒီကြီးမားတဲ့အိမ်မက်ကဘုရားကဘုံကိုထင်ရှားစေတာဖြစ်တယ်ဟာလေလုယာဆရာကြီးပီဂျီဗာဂက်စ်ပီဂျီတလောကျမတို့ရဲ့ကျမ်းစာကျောင်းမှာလာပြီးတော့ကျမ်းစာသင်သွားတယ်သူကယူပါယုံကဘာလဲဆိုတော့ကျမက2010တုန်းက School of S မှာကျောင်းတက်တယ်။အဲ့ဒီတက်တဲ့အချိန်မှာသူကဝင်ရတယ်။ငါရဲ့ယူပါယုံကအသင်းတော်9989ခုတည်ထောင်ဖို့ဖြစ်တယ်။ကျမတို့ကျောင်းသားတွေကဘာသက်တွေအားလုံးအဟောင်းသားဖြစ်သွားတယ်နော်။ဘာဖြစ်လို့လဲဆို9989ခုဆိုတာသူနော်ကျမစဉ်းစားတယ်သူအသက်ရှင်နေတဲ့အတွင်းမှာတော့မဖြစ်ပါမလားနော်။ဘာလို့လဲဆိုတင်းတော်တစ်ခုတည်ဆောက်နေဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူး။9989ခုဆိုတာနေတဲ့ကဏ္ဍမှာမဟုတ်တာ။အဲ့တော့989ခုဆိုတော့နည်းနည်းဖြစ်နိုင်သေးတယ်။9989ခုဆိုတာတအားများသွားပြီ။အသင်းတော်89ခုဆိုရင်တော့လွယ်လား။မလွယ်ဘူး။လူတယောက်အသက်တာမှာတဘွားလုံးအလုံးလုံးမှပဲ89ခုဖြစ်နိုင်မှာဟုတ်လား။ဒါပေမဲ့အခုက9989ခု။ဒါနဲ့ကျမဒီဟာမဖြစ်နိုင်ဘူးလို့ထင်တယ်။အဲ့ဒီချိန်မှာ तू က9989ခုမရှိသေးပါဘူးအသင်းတော်။ဒါပေမဲ့နောက်နှစ်တွေကြာတဲ့အခါ2010ကနေအခုကျမတို့ပြန်တွေ့တယ်2000နဲ့စက္ကွန်မှာကျမတို့ပြန်တွေ့တဲ့အခါသူကကျမကိုဘာပြောလဲဆိုကျမတို့မေးတယ်ပါစတာလို့လွန်ခဲ့တဲ့9နှစ်တုန်းကနင်ပြောခဲ့တာမှတ်မိသေးလားအသင်းတော်9989ခုတည်ထောင်မယ်ဆိုတာပြည့်သွားပြီလားလို့ကျမလည်းလေအရန်သိချင်တယ်ဘာဖြစ်လဲဆိုသူကကျမတို့ဆူတောင်းခိုင်းခဲ့တာဟုတ်ကျမလည်းသူ့အတွက်ကိုစားပြုပြီးဆူတောင်းတဲ့အချိန်တွေမှာဆူတောင်းပေးဘူးတယ်အဲ့တော့ကျမစဉ်းစားတကယ်ပဲပြည့်သွားပြီလားကျမအရန်သိချင်တယ်ဟာလေသူ့မေးတဲ့အခါသူကဘာပြောလဲဆိုကြော်တောင်းကြော်သွားပြီလေအသင်းတော်တောင်းကြော်သွားပြီအတင်းတော့အပါတောင်းကြော်သွားပြီဟုံးစဲအပါတောင်းမဟုတ်ဘူးနော်အတင်းတော့အပါတောင်းကြော်သွားပြီအိန္ဒိယနိုင်ငံမှာမစ်ရှင်မှာတကယ့်ကိုကြီးမားတဲ့မစ်ရှင်လုပ်ငန်းကြီးကိုလုပ်ကင်နေတဲ့ဆရာဖြစ်တယ်ကျမအရန်အံ့ဩတယ်ဖခင်တကယ်ဟာဘာလို့သူ့ကိုအဲ့လိုမျိုးအသုံးပြုလဲသူ့မှာကြီးမားတဲ့အိမ်မက်ရှိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒီအိမ်မက်ကဘုရားဘုံထင်ရှားစီလားထင်ရှားစီတယ်အသင်းတော်တစ်ခုတည်ဆောက်မယ်ဆိုတော့အိမ်မက်ကတဲ့အုပ်ဆရာတိုင်းလုံနိုင်တယ်ကျန်းစကြောင်စင်းတဲ့လူတိုင်းလုံနိုင်တယ်အဲ့ဒါကဘုရားခင်ပါတယ်လို့တောင်သိပြောလို့မရတော့ဟုတ်လားသူ့ဟာသူနည်းနည်းစိတ်ကောင်းဝင်ကျန်းစကြောင်သွားတက်နော်နည်းနည်းပပတောက်လောင်လာပြီးတော့ပြန်လို့တစ်ခုလောက်တော့ဖြစ်နိုင်တယ်ဟုတ်လားဘယ်ချိန်ပြန်ပြတ်မလဲတော့ကျွန်မမသိဘူးလေနော်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဖြစ်နိုင်သေးတယ်ဒါပေမဲ့အတင်းတော့9989ခုဆိုရတော့ပြင်းနိုင်ဘူးလူအနေနဲ့မပြင်းနိုင်ဘူးဒါပေမဲ့ဖျားခင်ကအဲ့လိုမျိုးဘုံထင်ရှားချင်တာဖြစ်တယ်ချီးမရအိမ်မက်တွေကိုမက်ပါဟာလေလုယာဒီနေ့တဲ့ကျမရဲ့ဖျားကကြီးမားတဲ့ဖျားသခင်ဖြစ်တယ်ကျွန်မတမန်တော်ဝတ္ထုထဲမှာဝိညာဉ်တော်သွန်းလောင်းတဲ့အခါမှာအဲ့ဒီဝိညာဉ်တော်သွန်လောင်းခြင်းကောင်းကြီးတွေမှာဘာပါလဲဆိုလို့ရှိရင်အသက်ငယ်တော်သူတို့သည်ဗျာဒိတ်ယူပါယုံကိုမြင်ကြလိမ့်မည်အသက်ကြီးသောသူတို့သည်နမိတ်အိမ်မက်တို့ကိုမြင်ကြရလိမ့်မည်တဲ့အာမင်အဓိပ္ပာယ်ကဘာလဲအသက်ကြီးတယ်ဆိုတာက old man ဆိုတာကဒီလိုတုတ်ကောက်လေးတွေနဲ့သွားတဲ့သူပြောတာမဟုတ် mature ဖြစ်တဲ့လူကိုပြောချင်တာရင့်ချက်လာတဲ့သူတွေဟာဘာဖြစ်မယ်လဲကြီးမားတဲ့အိမ်မက်တွေကိုမတ်ကြလိမ့်မယ်အိမ်မက်တွေကိုမတ်မယ်ပြောပါအောင်အိမ်မက်တွေကိုမတ်မယ်ဟာလေလုယာဆက်ပြီးတော့အိမ်မက်မတ်ပါအဲ့ဒီအိမ်မက်ကတိတ်တိတ်လေးမဖြစ်ပါစေနဲ့ကြီးမားတဲ့အိမ်မက်မတ်ပါအဲ့ဒီကြီးမားတဲ့အိမ်မက်ကပဲဖခင်ရဲ့ဘုန်းကိုထင်ရှားစေမှာဖြစ်တယ်အကျိုးကပြောမယ်ဆင်မအဲ့ဒီအိမ်မက်ကအရန်ကြီးတော့ဖြစ်ချင်တော့ကျွန်တော်ကလည်းမတက်နိုင်လုံးဝအဲ့ဒါကကျေးဇူးတော်ဖြစ်တယ်ဘာကြောင့်မလဲဆိုတော့ပေါလုကပြောတယ်ငါအားနေခြင်းအရာမှာဖခင်ရဲ့ကျေးဇူးတော်ကစုံလင်တယ်
chimaro ga a ne le le ei mat ka chi le le chimaro ma tat nai mu sa tei cha le le chimaro a phaya thakin go po ywe lo at le le be phit de amen he chimaro pyo pya me tei ye atat da de ma ba chao ei mat chi chi tin mat ya ma le ba chao le so lo le ti de tin ga ei mat chi chi ma mat bu so ye phaya thakin go tin be ro ma ma lo bu phit de lu chu ri ya ku ro go lo at de လို့အပ်ပါလေကိုရောပြောတာပြောနေတာတကယ်တော့ तू နေ့စဉ်သွားလာမှုကဘုရားသခင်တော့မလိုဘူးပဲဟုတ်လားဟဲ့လေ तू စုမတောင်းမဲနဲ့သွားရင်လေ तू तू သွားနေတာပဲသွားတယ် तू ရှိလားမရှိလားလက်မထောင်ပါနဲ့โอเคဘာဖြစ်လဲ तू လုံးတဲ့အလုတ်ကချိန်တိုင်အလုတ်သွားတယ်ဟုတ်လားအချိန်အလုတ်ထဲမှာ10နာရီနေတယ်ပြီးအိမ်ပြန်လာတယ်အိတ်တယ်စားတယ်ဘုရားသခင်မပိုင်လေဒီတိုင်းမဲ့ तू ဆက်သွားဦးမှာပါလောကသားတွေလိုပဲအတူတူပဲဖျံကင်လိုတော့တဲ့အထိသူ့ရဲ့သက်တာထဲမှာကြီးကြီးမားမားအိမ်မက်တွေမရှိပါဘူးဒါပေမဲ့ဖျံကင်ကိုဘသူတွေကတကယ်လိုလဲသိတာဖျံကင်ကိုလိုတဲ့သူတွေကကြီးမားတဲ့အိမ်မက်တွေရှိတဲ့သူတွေဖြစ်တယ်ကြီးမားတဲ့အိမ်မက်ရှိတဲ့သူတွေကပဲဖျံကိုလိုတာတကယ်လိုတာကျမအခုတလုံးမှာဆိုကျမအကြီးကြီးဖျံကိုဆူတောင်းတယ်ကိုရောကျမဟောက်ကူညီပါကိုယ်တော့မပါလို့မဖြစ်ဘူးဒီကိစ္စတွေကိုတော့မပိုင်ကျမမလုပ်တတ်ဘူးကိုတော့မပါဘူးဆိုရင်ကျမဘဝဒုက္ခရောက်လိမ့်မယ်ကျမအကြီးကြီးဆူတောင်းရတယ်ဘာလို့လဲကျမမကြီးမားတဲ့အိမ်မက်ရှိလို့ဖြစ်တယ်အဲ့ဒီအိမ်မက်အတွက်ကျမဖယားကိုတကယ်လိုတာအပေါ်ရဟန်ဆောင်ပန်ဆောင်တဲ့ကိုတော့လိုတယ်လို့ကျမပြောနေတာမဟုတ်ဘူးကျမတကယ်လိုတာဘာလို့လဲကြီးမားတဲ့အမှုတွေကိုကျမလုပ်ဖို့ရန်အတွက်ဖြစ်တယ်ရှောလမုန်ကဖယားကင်စီမှာဆူတောင်းတယ်ဘာပြောလဲဆိုကိုရောတဲ့ကိုရောရဲ့လူမျိုးတော်ကြီးကိုတဲ့အုပ်ဆိုးနိုင်ဖို့ရန်အတွက်တဲ့ကျွန်တော်ကိုပညာကိုပေးပါတဲ့အဲ့လိုမျိုးပြောတဲ့အခါဘုရားသခင်ကသူ့ကိုဘာပေးလဲသိလားပညာကိုပေးတယ်ဘာကြောင့်ရှောလမုန်ကိုဘုရားသခင်ကပညာကိုသူ့များနဲ့မတူလောက်အောင်ပေးတာလဲရှောလမုန်တကယ်တော့ပညာကိုကျမတို့အားလုံးကိုလည်းပေးလို့မရဘူးလားအားလုံးတူတူပေးလိုက်ရင်ပြီးရောဘုရားသခင်ကကျမတို့ဆိုအလိုစင်စားမှာဟုတ်လားဟာဆရာလီဂျွန်လည်းပေးတဲ့ပညာအတူတူပဲအမိုးပေးတဲ့ပညာအတူတူပဲနော်မိုးဆရာမိုးဆက်ကိုပေးတဲ့ပညာအတူတူပဲအားလုံးကိုအတူတူပေးလိုက်ရင်ပြီးရောမဟုတ်ဘူးဘုရားကအလိုမပေးဘူးဖြစ်တယ်ဘုရားကရှောလမုန်ကိုကဘာပေါ်မှာပညာရှိဘူးသမျှလူတွေထဲမှာပညာအရှိဆုံးဖြစ်စေဘာလို့လဲရှောလမုန်မှာကြီးမားတဲ့အိမ်မက်ရှိလို့ဖြစ်တယ်ရှောလမုန်ရဲ့အိမ်မက်ကဘာလဲဆိုတော့သူ့ရဲ့လူမျိုးတော်ကြီးကိုသူအကောင်းဆုံးမင်းပြုတဲ့မင်းတယောက်ဖြစ်ချင်တယ်အဲ့ဒါသူ့ရဲ့အိမ်မက်ဖြစ်တယ်ဒီနေ့ယူပါယုံမရှိမင်းနဲ့တိုင်းပြည်တစ်ပြည်ကိုဥဆောင်တဲ့ရှင်ဘုရင်တွေအများကြီးပဲဖြစ်လို့ရတယ်ရှောလမုန်ဖြစ်ချင်ရင်ဖြစ်လို့ရတယ်ဘာယူပါယုံမရှိမင်းနဲ့မင်းလုံးမယ်စားစရာရှိရစားမယ်တိုင်းပြည်လူတွေရဲ့ပစ္စည်းတွေယူစရာရှိတာယူမယ်ဟုတ်လားကိုယ့်အတွက်အသုံးပြုစရာရှိတာအသုံးပြုမယ်အစံပြေရင်ပြီးရောမသေးကြရင်ပြီးရောမငတ်ကြရင်ပြီးရောအဲ့လိုစိတ်နဲ့သူဥဆောင်ခြင်းရလားမရဘူးလားရတာပဲဒါပေမဲ့သူ့ရဲ့အိမ်မက်ကအဲ့ဒါမဟုတ်ဘူးဖြစ်တယ်သူ့ရဲ့တိုင်းပြည်ကြီးကိုပိုးချွေဝတဲ့တိုင်းပြည်ဖြစ်စေခြင်းနဲ့အဲ့ဒီတိုင်းပြည်ကြီးကိုတကယ်ပဲနိုင်ငံအရရကလူတွေကလာကြည့်ပြီးတော့အိုးရတဲ့အခြေအနေဖြစ်စေခြင်းနဲ့အိုးပြီးတော့ဘုရားခင်ဘုံတင်ရှာတဲ့နိုင်ငံကြီးဖြစ်စေခြင်းနဲ့အဲ့ဒီတိုင်းပြည်ကြီးကလူတွေကိုစီမံခန့်ခွဲနိုင်တဲ့ဉာဏ်ပညာကိုသူလိုချင်တယ်။တိုင်းပြည်တွေကပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့ဉာဏ်ပညာသူလိုချင်တယ်။အဲ့ဒါဟာသူ့ရဲ့အိမ်မက်ဖြစ်တယ်။အဲ့ဒီအိမ်မက်အတွက်သူကဖျားကင်ကိုတေချာပေါက်လိုတယ်။ဒါကြောင့်မလို့လေသူကတောင်းတာဖြစ်တယ်။ကိုရောကျွန်တော်ကိုဉာဏ်ပညာပေးပါ။ဒီနေ့သင်ကလေဉာဏ်ပညာကိုလိုလောက်တဲ့အထိအိမ်မက်မရှိဘူးဆိုရင်ဘယ်တော့မှဘုရားကတဲ့ကိုအိမ်ဉာဏ်ပညာမပေးဘူးဖြစ်တယ်အချို့ရဲ့အိမ်မက်ကပကံစေးဖို့ပဲပကံစေးဖို့အတွက်တင့်ကိုဘုရားခင်ကအင်မတန်ကြီးမားတဲ့ဉာဏ်ပညာပေးစရာမလိုပါဘူးဟုတ်လားအချို့လူတွေရဲ့အိမ်မက်ကဘာလဲယောက်ျားယူမယ်ကလေးမွေးမယ်ကလေးထိနိုင်တဲ့ဉာဏ်ပညာဖျားပေးမှာပါမီလီယံနဲ့ဖြစ်နိုင်တဲ့ဉာဏ်ပညာတော့ဖျားပေးမှာမဟုတ်ဟာမဲအဲ့လိုပြောလို့ကျမကမိခင်တွေကိုကျမတတ်မိုးထားပါတယ်ဒ
ဒါမဲ့အားပေးပြရစီတဲ့ရဲ့အိမ်မက်အတိုင်းပဲဖရာသခင်တဲ့ဘုပေးမှာဖြစ်တယ်တဲ့ရဲ့အိမ်မက်လောက်ပဲတင်ဟာဖရာသခင်ကိုလိုအပ်တာဖြစ်တယ်တဲ့ရဲ့အိမ်မက်ကမကြီးတဲ့၍တင်ဟာဖရာသခင်ကိုကြီးကြီးမားမားမလိုအပ်ဘူးဖြစ်တယ်ကြီးကြီးမားမားလဲလိုစရာအကြောင်းလဲမရှိတဲ့အတွက်ကြီးကြီးမားမားလိုအပ်ကြောင်းလဲဖရာသခင်တဲ့ချင်းကမှာမဟုတ်ဘူးအဲ့ဒီကဖရာသခင်နဲ့လဲပုံမနီးကခွင့်ရမှာမဟုတ်ဘူးโอเคကျမပြောတာသေချာနားထောင်ပါအချို့လူတွေကပြောတယ်ကိုရောနဲ့အရင်နီးကတ်ချင်တယ်အိုးအရင်နီးချင်တယ်ကိုရောစီချင်တော့ပြေးလာတယ်ဒါပေမဲ့ဘာအတွက်နီးချင်တာသူကနီးကစရာအကြောင်းရင်းမှမရှိတာဖယားတကယ်ကိုပူပြီးတင်ငါတီးချင်တယ်ဖယားကတင်ငါနဲ့ပညာတွေလိုချင်တယ်ဖယားတခင်တန်ငါနဲ့ပြီးတော့ဖယားရဲ့ဘုန်းတော်တွေကိုသင်မြင်ချင်ဒါဆိုတဲ့မှာကြီးမားတဲ့အိမ်မရှိဖို့လိုတယ်တဲ့ဖယားကင်းစံကနေကြီးမားတဲ့အိမ်မက်ကိုဖယားဘုန်းတော်တပြည့်စုံချင်မှပဲတင်ငါဖယားတကင်းတံကိုတိုးပြီးချင်းကံမှာဖြစ်တယ်ကိုရောကိုကျွန်တော်လိုတယ်ကိုရောကိုရောကိုကျွန်တော်ဘဝမှာအလိုအဆုံးဖြစ်တယ်ဒီတော့ကြီးမားတဲ့အိမ်မက်တွေကိုကျွန်တော်ကိုယ်တိုင်မလုံနိုင်ကိုရောကျွန်တော်နဲ့အတူရှိပေးပါအဲ့ဒီတော့တင်ငါဖယားတကင်းတံပို့ပြီးချင်းကံမှာဖြစ်တယ်ဟာလေလုယာညီကောင်မတို့စတင်ပြီးတော့အိမ်မက်ကြီးကြီးမားမားတွေမရไอ้ติงเหลนละไอ้แม่ดิพญาทခင်น้องไม่หลูหลอกเดไอ้แม่မျိုးดิแท้ก็นี่ถั่วละเคียดิพญาทခင်ฮะติงโกเป้ฉินเลยพญาทခင်ฮะติงโกยั้นฉิเลยだเมติงบักก็ไม่หลูจินบูสอเยพญาทခင်เป้เสียอาจารย์ไม่ชื่อติงฮะไอ้แม่ดิซาชิมาเวติงก็บ่ซะลงเลยติล่ะซาติมีฉีลั้นลั้นมาဖြစ်တယ်ไอ้แม่ชื่อเดหลูดิฮะချီလန်းစားလှမ်းတယ်ဒီနေ့တမတကယ်အိမ်မက်ရှိတာမှန်ရဲ့တဲ့ဘွားကပြင်းစရာမကောင်းတော့ဘူးဖြစ်တယ်တဲ့ဘွားကအသက်ရှင်ရတာအတိတ်ပဲရှိတာတယ်တဲ့ဘွားကချီလန်းနိုင်ကိုလမ်းနေမှာဖြစ်တယ်နေ့ရက်တိုင်းမှာတစ်စက်မေးတစ်စက်တစ်စက်မေးတစ်စက်တစ်စက်လပြီးတော့လမ်းနေမှာဘာဖြစ်လို့လဲတဲ့အထဲမှာအိမ်မက်ရှိလို့ဖြစ်တယ်ဒါပေမဲ့အားပေးပြစေအချို့လူတွေကအိမ်မက်ရှိတယ်ဒါပေမဲ့ချီလန်းမရှိဘူးအဲ့လိုမျိုးကြတော့လေအိမ်မက်သေးမှာပဲကျမတို့ဆက်နေမယ်ဆိုရင်ဘေးမရောက်မှာမဟုတ်အိမ်မက်ရှိပေးရင်စတဲ့ချေလန်းလှမ်းရမယ်ဟာလေလုယာဣသရေလလူမျိုးတွေကိုခါနန်ပြည်ကိုဝင်စားဖို့ရန်အတွက်လမ်းမှာယော်ရမြစ်ကြီးကခြားထားတယ်အဲ့ဒီအချိန်မှာသူတို့ကကူးဖို့ရန်အတွက်ဖျားသခင်မောရှိခစ်တုံးကလိုပဲပင်လယ်ဝန်နှစ်ချမ်းခွဲပေးမလားလို့စောင့်ကြတယ်ဒါပေမဲ့ဖျားသခင်စီကနေပြီးတော့ယောရှုကိုဖျားကစကားပြောတယ်ဘာပြောလဲဆိုတော့မင်းတို့လူတွေကိုပြောလိုက်ပင်လယ်ထဲကိုခြေလှမ်းလှမ်းမင်းတို့ခြေလှမ်းလှမ်းပြီးမှငါအလုပ်လုပ်မယ်အဲ့ဒီဣသရေလလူတွေကဘာလို့ရလဲဆိုတော့ခြေလှမ်းစလှမ်းရတယ်သူတို့ခြေလှမ်းလှမ်းပြီးရေတဲ့သူတို့ခြေတော်ကရောက်သွားတော့မှဘာဖြစ်လဲဆိုရေတွေကစပြီးတော့ကွဲလာခြေလန်းလမ်းပြီးရေတွေကိုခြေတော်ရောက်တော့မှရေတွေစကွေတာဖြစ်တယ်။ဒီဘုရားသခင်ကလေလူဘက်ကနေအစင်သင်ဖြစ်တော့မှအလုပ်လုပ်တယ်။လူဘက်ကနေခြေလန်းလမ်းပြီးတော့ရေတွေကိုရောက်ပြီး ready God I am ready I have a dream and I have step up စတဲ့မြို့ကျွန်တော်ခြေလန်းလမ်းပြီးပြီကျွန်တော်မှအိမ်မက်ရှိတယ်အဲ့ဒါခါနန်ပြည်ဖြစ်တယ်ကျွန်တော်ဝင်စားမယ်အဲ့ဒီတော့ကျွန်တော်စတဲ့ချေလန်းလန်းနေအချို့လူတွေစိုးရင်လေငါအိမ်မက်ကအရင်ကြီးရဲ့အဲ့ဒီအိမ်မက်ကိုငါဘလို့များလုံနိုင်မလဲမှန်တယ်တင်မလုံနိုင်ဘူးဆိုတော့ဘုရားကတည်တည်တာဖြစ်တယ်ဒါပေမဲ့အဲ့ဒီအတွက်ဘုရားကတင့်ကိုမျက်နှာသာဆိုတဲ့အရာတင့်ကိုပေးมาဖြစ်တယ်အဲ့ဒီအတွက်ဘုရားကတင့်ကိုတဘာဝလွန်ကောင်းကြီးပေးมาဖြစ်တယ်တဘာဝလွန်ထောက်ပံ့ပေးมาဖြစ်တယ်တဘာဝလွန်အရင်မြစ်တွေကိုပြင်ဆင်ပေးมาဖြစ်တယ်တဲ့ကိုကူညီပေးမဲ့သူတွေဘုရားခင်ပြင်ဆင်ပေးမှာဖြစ်တယ်။တဲ့ကိုမဆပ်ပေးမဲ့သူတွေဘုရားခင်ပြင်ဆင်ပေးမယ်။ငွေချေးရတဲ့ဘုရားခင်ထောက်ပံ့ပေးမယ်။တဲ့ရဲ့ကြီးမားတဲ့အိမ်မက်အတွက်ဘုရားခင်ကတဲ့ကိုလမ်းပြပေးမယ်ပို့ဆောင်ပေးမယ်။ဒါပေမဲ့ကျမတို့ကအဲ့ဒီဘုရားဘက်ကအရင်စလုပ်တာကိုပဲထိုင်ဆောင်နေတယ်။ကျမတို့ကဘုရားဘက်ကအလို့စလုပ်ဖို့ဆောင်ဘုရားခင်ပြောတယ်မဟုတ်မင်းမအိမ်မက်ရှိမင်းစတင်ချေလဲလားမဲလို့ဘီဘီဆိုငါအလုပ်လုပ်မယ်ဖယားကအချို့လူတွေကိုစောင့်နေရနော်တဲ့အလုပ်စလုပ်ရင်ဖယားအလုပ်လုပ်လာ
သင်အိမ်မက်ဆတ်မက်မယ်ဆိုရင်သင်အဲ့ဒီအိမ်မက်ထဲမှာစတဲ့ခြေလန်းလှမ်းမယ်ဆိုရင်ဖယားဘက်ကနေလေသင်လိုအပ်တဲ့မျက်နှာသားတွေသင်လိုအပ်တဲ့အရင်းမြစ်တွေသင်လိုအပ်တဲ့အကူအညီတွေသင်လိုအပ်တဲ့တဘာဝလုံးအထောက်ပံ့ခြင်းတွေသင်ဘဝတွေကိုပို့ကိုပို့ဆောင်ပေးမှဖြစ်တယ်ဖယားကအာမခံတယ်ဖယားကဘေဒုံကမှာရှင်သေးတွင်ထဲမှာဒံယေလကိုမသေးသေးတဲ့ဖယားဖြစ်တယ်ဖယားကဘေဒုံကမှာရှက်ရက်မေရှက်ဘေရင်ကိုကိုမိထဲမှာမလောင်စေခဲ့ဘူးဖြစ်တယ်ဖယားကဘေဒုံမှာသူ့လူတွေယုံကြည်ခြင်းနဲ့အလုံးလုံးတဲ့အပေါ်မှာဒီနေ့ပေတော့မပြက်စီးစေတဲ့ဖယားဖြစ်တယ်ပေဒရိုရေတဲ့ဘုံမှာလန်းလျှောက်ဖို့ရန်တချီလန်းလန်းတဲ့အခါမှာမနစ်မြုပ်စေတဲ့ဖရားဖြစ်တယ်။ဖရားကငါမိတ်ဆွေဘက်ကနေ ready ဖြစ်တဲ့ position မှာရှိမယ်ဆိုရင်ဖရားဘက်ကလေလိုအပ်တဲ့အရာမှန်သမျှကိုသင်ကိုထောက်ပံ့ပေးမှာဖြစ်တယ်။ God is always behind you. He is waiting for you. He is waiting for your dream. He is waiting for your faith.သင်ရဲ့ယုံကြည်ခြင်းကိုဘုရားစောင့်နေတယ်။သင်ရဲ့အိမ်မက်ချစ်ချစ်မမဲအချိန်ကိုဘုရားကစောင့်နေတယ်။ Come on dream အိမ်မက်မပါဘုရားတကယ်မုံငါးလုံးနဲ့ငါးနှကောင်လူငါးတောင်ကိုကြွေးဖို့ရန်အတွက်သူ့ဘက်ကအရင်စာမလို့လူတွေ ready ဖြစ်မှဘုရားအလုပ်လုပ်။ဘာလုပ်လဲမုံငါးလုံးနဲ့ငါးနှကောင်အရင်တောင်းခိုင်းတယ်။လူဘက်ကနေအရင်ဆုံးပေးရတယ်။သင်ဘက်ကနေအရင်စပြီးအဖိုးခပေးရတယ်ဟာလေလုယာဖယားကငါဝုန်းငနဲ့သူအရင်စမလုပ်သေးဘူးသင်အရင်လုပ်ရမှာဖြစ်တယ်ပြောပါမင်း ready ဖြစ်ဖယားက ready ပဲလို့အခုဒီဘာမှမထူးခြားသေးတာဘာလို့လဲသိလားသင် ready မဖြစ်သေးလို့သင်ဘာမှစမလုပ်သေးလို့ညနေသားတွေမလာသေးတာကောင်းကြီးတွေမလာသေးတာကိုညီမဲ့လူတွေကမလာသေးတာเอ้ดินี่ตนเนี่ยจม่า ready ဖြင့်ဖះကလည်း ready ပဲဟာဘာဖြစ်လဲလူတွေအားလုံးသေချပြီ ready ငါတို့ဒီနေရာမှာထိုင်မှာသေချတယ်ဆိုတော့အခြေအနေကိုရောက်မှာပဲယေရှုကဟိုသွားမလို့လို့ဒီသွားမလို့လို့အိမ်သာသွားတော့မလို့လို့ဆိုတော့အခြေအနေမှာနမိတ်လက္ခဏာမလို့အားလုံးထိုင်ခိုင်းတယ်သေချစစ်စစ်ညီညီထိုင်ခိုင်းတယ်အဲ့လိုမျိုးထိုင်ခိုင်းပြီးမှာပဲready position မှာရှိရယ်နမိတ်လက္ခဏာကိုစတင်ခံယူဖို့မျက်နှာတွေဖရားရဲ့ကျေးဇူးပြုခြင်းနေဖရားကပြုမဲ့တဘာဝလုံးအရာတွေစတင်လက်ခံဖို့လူဘက်ကနေ ready ဖြစ်မှာဖရားကအဲ့ဒီလူအပေါ်မှာအလုံးလုံးတာဖြစ်တယ်အလုံးထိုင်ပြီးတော့ခါမှာဖရားကစတင်မုတ်ကိုဝေခိုင်းတယ်တပည့်တွေ ready ဖြစ်တယ်တပည့်တော်တွေအားလုံးနဲ့အထဲမှာမုတ်ရတဲ့ခါမှာဝေတဲ့ခါမှာပဲနမိတ်လက္ခဏာဖြစ်လာတာ။သင်ဘကစတဲ့ခြေလန်းလန်းပြီးတော့ ready ဖြစ်တဲ့အချိန်မှပဲဘုရားသခင်အလိုလိုမှဖြစ်တယ်။ Amen. Hallelujah. ယုံကြည်ခြင်းနဲ့စတဲ့ခြေလန်းလန်းပါ။ Amen. တဲ့အိမ်မက်တွေကလေဒီနေ့အချို့လူတွေကပြောတယ်ဆရာမကျွန်တော်အိမ်မက်ကြီးကြီးမားမားမရှိဘူး။ကျွန်တော်ជីជីမမအိမ်မက်တွေဘာဘေးကနေရနိုင်မလဲဘေးကနေလာမလဲတဲ့အနာဂတ်ကိုသိကြရင်တဲ့အတိတ်ကိုသင်ပြန်သွားကြည့်ရတဲ့ကိုဖယားကငါအနာဂတ်အတွက်ယခုပြင်ဆင်ပြီးသားဖြစ်တယ်ဖယားပြန်အမြဲတမ်းတဲ့ကိုပြင်ဆင်နေဆိုတာသိလားဖယားကအမြဲတမ်းပြင်ဆင်နေမပြင်ဆင်မင်းတဲ့ကိုဘယ်တော့မှမလုပ်အမှတ်ထားပါအဲ့ဖရားရဲ့ principle ဖြစ်တယ်ဖရားရဲ့ညံ့မှဖြစ်တယ်ဖရားကင်သည်သင်ကိုပြင်ဆင်ပြီးမှပဲသင်ကိုအနာဂတ်ကိုပို့တာဖြစ်တယ်ကျမတို့ငငယ်တုန်းကကျမတို့အမေကចောင်းသွွားခါနီးဆိုကျမတို့ကိုနော်အင်ဂျီចောင်းအင်ဂျီတွေဝတ်ပေးတယ်နော်တနခါးတွေလိမ့်ပေးတယ်ထမင်းတွေကျွေးတယ်ပြီးမှပဲចောင်းကိုပို့တယ်ဘယ်မိဘကမှဘာမှចောင်းအင်ဂျီလည်းမဝတ်အခုမှဗကြားမနဲ့အိယာကထလာတဲ့ကလေးကိုចောင်းမပို့ပါဘူးညနာလည်းမသက်သွားလည်းမတိုက်ကလေးကိုចောင်းပို့ရင်အဲ့ဒီမိဘတော်တော်ဆိုးတဲ့မိဘပဲဖြစ်လိမ့်မယ်ဟုတ်လားအဲကျမရေမိဘတွေကတော့မသေချပြင်ဆင်ပြီးမှလွတ်တယ်ဆိုရင်ဖခင်ကလေတဲ့အနာဂတ်အတွက်အိမ်မက်တွေမက်ဖို့ရန်အတွက်တဲ့ကိုပြင်ဆင်ပြီးသားဖြစ်တယ်ဖခင်ကတဲ့အတွက်အ
ိမ်မက်ကြီးကြီးမားမားတွေမတ်ဖို့တင့်အထဲမှာပြင်ဆင်ပြီးသားဖြစ်တယ်။တင်းရဲ့တင်းအောင်ဆရာတွေအားဖြင့်တို့ရဲ့တရားဟောချက်တွေကိုကြားခြင်းအားဖြင့်ဖြစ်နိုင်တယ်။ဒို့မဟုတ်တင်းငယ်စဉ်ဘဝတုန်းကတည်းကနေတင်းမြင်ပြီးအားချခဲ့ရတဲ့လူတွေစီကနေလာလာလေးဖြစ်နိုင်တယ်။ဒါနဲ့တင်းရဲ့အထဲထဲမှာဖခင်ကအိမ်မက်တွေအတွက်အလုံးလုံးပြီးသားဖြစ်တယ်။ကျမတို့ကျမရဲ့အထဲထဲမှာလေဘုရားသခင်ကြီးမားတဲ့အိမ်မက်ကိုမက်စေတဲ့အခါမှာကျမကိုပြင်ဆင်ခဲ့တယ်ဘသူတွေအားဖြင့်လဲဆိုတော့ကျမရဲ့ဝိညာဉ်ဖခင်တွေအားဖြင့်ဖြစ်တယ်ကျမရဲ့ဝိညာဉ်ဖခင်ဆရာဇော်လင်းအောင်ကလူငယ်တွေအတွက်အရန်ဝန်တာရှိတယ်အဲ့ဒီအချိန်မှာကျမကယိုယိုခရစ်ယာန်တယောက်ပဲတာမန်လူငယ်လေးတယောက်ပဲကေတင်ချင်းရကစားလူငယ်လေးတယောက်ပဲအမှုတော်ဆောင်တော့မဟုတ်သေးပါဘူးဒါပေမဲ့သူနဲ့ကျမစကားပြောတဲ့အခါမှာလူငယ်တွေကိုသူချစ်တဲ့အရာတွေလူငယ်တွေနဲ့ပတ်သက်ပြီးတော့အယောင်ဝန်တာရှိတဲ့အရာတွေကျမမြင်ရတယ်သူတရားဟောချက်အားဖြင့်လဲကြားရတယ်လို့သူရဲ့အသက်ရှင်မှုအားဖြင့်ကျမမြင်ရတယ်အဲ့ဒီအရာကဘာဖြစ်လာလဲဆိုကျမအထဲထဲမှာအိမ်မက်ဖြစ်လာတယ်တရက်ကြာလို့ရှင်ငါလူငယ်တွေအများကြီးကိုအိမ်မက်တွေမက်စေတဲ့သူတယောက်ပြန်ဖြစ်စေမယ်လူငယ်တွေအများကြီးကိုခွတ်တော်နဲ့ငါမိတ်ဆက်ပေးတဲ့သူတယောက်ဖြစ်လာအောင်လုပ်မယ်။ငါလူငယ်တွေကိုအမှုတော်ဆောင်မယ်။အမှုတော်ဆောင်ရင်တော့တာမန်အမှုတော်ဆောင်မယ်မဟုတ်ဘူး။လူတွေရဲ့အသက်တာတကယ်ပြောင်းလဲစေတဲ့အမှုတော်ဆောင်တယောက်ငါလုပ်မယ်။အဲ့ဒီအိမ်မက်ကဘသူစီကနေလာတာလဲ။ကျမတို့ရဲ့ခေါင်းဆောင်နေစီကနေလာတာဖြစ်တယ်။ဟဲ့ကျမတို့ကျမ်းစာထဲမှာကြည့်မယ်ဆိုရင်လေဒါဝိဒ်ရဲ့ဂျုံတွေကဘာကြောင့်မလို့လူဘလူးကြီးတွေကိုတတ်တာလဲ။ယာဇဝင်ကျောင်းဒုတိယဆောင်မှာဆိုလို့ရှိရင်ဒါဝိရဲ့ဂျွန်တွေကလူဘလူးကြီးတွေကိုတတ်တယ်ဆိုတာကိုဖော်ပြထားတယ်။အမျိုးမျိုးသောလူဘလူးကြီးတွေနော်လက်တွေအများကြီးပါတဲ့လူဘလူးတွေရှိတယ်။ကျန်းစာထဲမှာနော်အဲ့လိုမျိုးလူဘလူးကြီးတွေကိုလည်းဒါဝိရဲ့ဂျွန်တွေကတတ်ခဲ့တယ်။ဘယ်သူတွေကိုပဲသူတို့ကအပြည့်ရှင်းကျင်တာလဲဆိုရင်သူတို့ရဲ့ဆရာလိုပဲကောလျက်လူမျိုးစိုက်ရှိတဲ့လူတွေလူဘလူးကြီးတွေတိုင်းပြည်မှာမျက်စိနောက်အောင်လို့တဲ့ကောင်းလေလာလာပြီးဣသရေလလူတွေကိုစော်ကားတဲ့အဖွဲတွေကိုပဲသူတို့ကတာဂက်ထားတယ်အဲ့ဒီကောင်းတွေကိုပဲသူတို့ကတိုက်ခိုက်တာဖြစ်တယ်ဘာကြောင့်မလို့လဲသူတို့ကောင်းဆောင်စီကနေရလာတဲ့အိမ်မက်ဖြစ်တယ်တနေ့တင်တိပါတင်ဘသူနားမှာနေလေအဲ့ဒီလူအတိုင်းပဲအိမ်မက်မက်မှာဖြစ်တယ်တင်ဘေးနာကလူရဲ့အိမ်မက်တိုင်းပဲတင်ဖြစ်လာမှာအဲ့လိုပြောလို့ဒီခုံမထိုင်တဲ့လူကိုပဲပြောချင်တာမဟုတ်ပါဘူးတို့ကြနေ immigration ဝင်တယ်လို့မေးမှဆိုလို့เนาะကျမတို့ဘသူတွေနဲ့ပေါင်းလဲဘသူတွေပြောစကားကိုကျမတို့ဒီနားထောင်လဲကြီးမားတဲ့အိမ်မက်တွေတင်မက်ချင်ရဲ့အိမ်မက်တွေမက်တဲ့လူနားမှာနေပါပြီးတော့တင်ကနောက်မျိုးဆက်တွေအိမ်မက်မက်ဖို့ရန်အတွက်အားပေးတဲ့သူတယောက်ဖြစ်ပါစေဒါဝိတ်ကနောက်မျိုးဆက်တွေအိမ်မက်မဖို့ရန်အတွက်သူကိုကြည်တာနဲ့လူတွေကအကြီးကြီးတွေကိုပဲတာဂက်ထားတော့တာဖြစ်တယ်။ဒီနေ့တင့်ကိုကြည်တဲ့အခါမှာလူတွေကကြီးမားတဲ့အိမ်မက်တွေကိုမက်ချင်စရာကောင်းလောက်အောင်ပြတာတဲ့သူတင်ဖြစ်ပါစေ။တင့်ကိုလည်းအိမ်မက်မက်ပြီးအဲ့ဒီအိမ်မက်တွေကိုချင်လန်းလန်းမှာ။ဒီနေ့မှာလူတွေကတင့်ကိုကြည်ပြီးတော့မြန်မာနိုင်ငံသားကြီးမားတဲ့အိမ်မက်တွေရှိလာပါစေ။ဟာလေလုယာ။အဲ့ဒီအိမ်မက်တွေအတွက်အိမ်မက်ရှိတဲ့လူတွေစီကနေ catch လုပ်ပါကျန်းစာနေမှာဒီလိုပြောတယ်ခုနကတော့ကျမတို့ကြည်ခဲ့တဲ့တမန်တော်ဝိထုတွေကအသက်ကြီးသူတို့တွေအိမ်မက်မကြလိမ့်မယ်ဒါပေမဲ့အင်္ဂလိပ်ကျန်းစာမှာဒီလိုပြောတယ် The old people sure dream dreams တနည်းအားဖြင့်ပြောရမယ်ဆိုရင် dream dream ဆိုတာကဘာလဲဆိုတော့အိမ်မက်ကိုအိမ်မက်ထမတ်တယ်တဲ့အဓိပ္ပာယ်ကအဲ့လိုပြတယ်ပြောကြည့်ပါဦးအိမ်မက်ကိုအိမ်မက်ထမတ်တယ်သူက first generation ဆိုပါလို့သူမှအိမ်မက်ရှိရယ်တနေ့ကြရယ်လူတသန်းရှိတဲ့အသင်းတော်တည်ဆောက်မှာအသင်းသားစေသိမ်းရှိရမယ် This is his dream သူရဲ့အိမ်မက်ဖြစ်တယ်ဒါပေမဲ့သူစေသိမ်းမရလားငါးသိမ်းမှသူအသက်ပေသွားတယ်ဆိုပါစို့ဆိုပါစို့ဒါပေမဲ့သူရဲ့အသင်းတော်မှာတစ္ဆာရှိရှိစက်ကြတဲ့လူငယ်ပါစတာရှိသူကအသင်းတော်မှာတက်ကြွဆုံးရှေ့ဆုံးမှာထိုင်နေအာမင်ဟာလေလုယာထူးတဲ့လူဖွဲ့ထဲမှာပါတယ်ခုနလိုပဲဟုတ်လားအဲ့တော့သူကသင်အောင်ဆရာရဲ့ယူပါယုံကိုသူအမြဲတမ်းကြားတယ်သူရဲ့အိမ်မက်ကိုသူကြားတယ်တနေ့ကြားရင်လူတန်းရှိရမယ်အသင်းတော်မှာ
mak ku sat pi lo aim mat mat de hallelujah ti ni ti da ba tin ni jama jama ri ye a shi ga khong saung ji de mak khe de aim mat de tru ma pye song twa bi me abraham mak khe de aim mat ga khanan pi phit de ha me abraham ma win za lai ya tu ye ta ma win za lai ya mi ma win za lai ya bu da bi me440ကြာပြီးသွားတဲ့အခါမှာဣတရီလာလူမျိုးတွေကစက်ပြီးတော့အိမ်မက်မက်တယ်။ငါတို့ဘိုးဘေးတွေကိုဖျားသခင်ပေးခဲ့တဲ့ကတိတော်အဲ့ဒီအိမ်မက်ငါတို့အိမ်မက်ဖြစ်တယ်။အဲ့ဒီကျမ်းစာရဲ့အဓိပ္ပာယ်ကအဲ့လိုဖြစ်တယ်။ They share dream dreams အိမ်မက်တွေကိုအိမ်မက်ပြန်မက်တာဖြစ်တယ်။ဒီနေ့ကျွန်တော်ရဲ့ရှေ့ကဒူတွေအိမ်မက်တွေမပြည့်စုံသွားတာတွေဟာသင်အိမ်မဆက်မဖို့ဖြစ်တယ်ဟာလေလုယာဟဲ့ကျမတို့ရဲ့အိမ်မက်တရားသင်အိမ်မဆက်မဖို့ဖြစ်တယ်ဟာလေလုယာမေဂါချာချ်တေပေါ်လာဖို့အိမ်မက်ဟာသင်ရဲ့အိမ်မက်ဖြစ်တယ်မီလီယံနဲတွေဖြစ်လာဖို့အိမ်မက်ဟာသင်တို့ရဲ့အိမ်မက်တွေဖြစ်တယ်အာမင်ဆရာကြီးယူရသံကလွန်ခဲ့တဲ့နှစ်တရာကမြမပြည်ကိုပရောဖက်ပြုခဲ့တယ်မမပြခရီးရနိုင်ငံဖြစ်လာမယ်အဲ့ဒီအိမ်မက်ကိုသူမမြင်လိုက်ရဘူးဒါပေမဲ့အဲ့ဒီအိမ်မက်ကိုဘသူကများဆက်ပြီးတော့အိမ်မက်မတ်မလဲအိမ်မက်မတ်မယ်ယူတမယ်အဲ့ဒါဟာဖြစ်လာမယ်ငါခြေလှမ်းလှမ်းမယ်အဲ့ဒီအတွက်အဲ့ဒီအိမ်မက်ကိုငါတာဝန်ယူမယ်အဲ့ဒီမျိုးစေ့ကိုငါအထင်းမှနေရာပေးမယ်ဟာလေလုယာဒီနေ့အဲ့ဒီအိမ်မက်တွေကိုဆက်ပြီးအိမ်မက်မတ်ရအောင်အားပေးပါရစေတင်ကြားခဲ့တဲ့အရာတွေဟာဘုရားခင်တင့်ကိုအိမ်မက်မက်ဆေ့ချ်လို့ဘုရားခင်တင့်ကိုပြင်ဆင်ခဲ့တာဖြစ်တယ်ပြင်ဆင်နေတာဖြစ်တယ်အနာဂတ်တော့ဘုရားခင်မပြင်ဆင်မဲနဲ့တင့်ကိုဘယ်တော့မှမလွတ်ဘူးဖြစ်တယ်အခုဘုရားခင်တင့်ကိုပြင်ဆင်နေတယ်ဟာလေလုယာငါတို့ကိုဘုရားခင်ဘာမှသုံးမှာမဟုတ်ပါငါအသက်တာကတာမန်လေးပဲတာမန်အယောင်စရေးလေးပဲတာမန်အလုံငန်းရှင်လေးပဲတာမန်အလုပ်လေးတွေပဲလုပ်ပြီးတာမန်အစိုးတော်လေးပဲလုပ်ပြီးတော့သွားဖို့မဟုတ်ဘူးဖြစ်တယ်။ကြီးမားတဲ့အိမ်မက်မက်ပါ။ယေရှုတင်လေ။ကျမနောက်ဆုံးဒီအရာလေးပြောပြချင်တယ်။တဲ့ရဲ့အိမ်မက်ကိုလုပ်တဲ့အခါမှာလွယ်မှာတော့မဟုတ်။ဒါပေမဲ့အဲ့ဒီအိမ်မက်တွေကကြာရှုံးလိမ့်မယ်ခက်ခဲလိမ့်မယ်ဒါပေမဲ့အဲ့ဒီအိမ်မက်တွေကိုသင်ဆက်မှတ်ဖို့လိုတယ်။လူတွေကလေအောင်မြင်တဲ့အချိန်မှာတော့အရင်မြင်တတ်ကြသူတို့နောက်ကွယ်မှာဘယ်နှကြိမ်ရှုံးလဲဆိုတာဘယ်သူမှမသိဘူးဖြစ်တယ်ဒီနေ့တင်လဲပဲအကြိမ်ကြိမ်ရှုံးတယ်အဲ့ဒါအဆုံးမဟုတ်ဘူးအိမ်မဆက်မပါဆက်ပြီးတော့လုပ်ပါဆက်ပြီးတော့ချီတက်ပါဒီနေ့မှာတင်အချိန်ရောက်လာမယ်အာမင်တင်ဆုတောင်းပေးတဲ့လူတွေကိုအနာရောဂါမငြိမ်စိတ်တက်မကြနဲ့ဆက်ဆုတောင်းပေးပါတနေ့ကျရင်တင်ချင်ရောက်လာမယ်။တင်တချီရဲတယ်ဘသူမှမဝယ်ဘူး။ဝယ်ဖို့နေနေသာသာဖခင်เจ้าမှပြတာတော့မှမသုံးမရစေနဲ့တဲ့ဟလား။စီတားချင်းခံရတယ်။စိတ်တမကြပါနဲ့။ငါတချင်ရဲတဲ့လူကိုဆွလွတ်လိုက်တော့မယ်။ဒီຢာနဲ့ကတော့အလုံးမဖြစ်ပါဘူး။တထေးမဖြစ်နိုင်ဘူး။စိတ်တမကြနဲ့ဆက်ရေးပါ။ဘသူသိနိုင်မလဲ။တနေ့ကျရင် hits တဲ့မှာပါလာတဲ့တချင်လည်းဖြစ်သွားနိုင်တယ်။အကျိုးလို့လေတင်းစာရေးတယ်ဘသူမှမဖတ်ချင်တဲ့စာဟုတ်လားဒါပေမဲ့စိတ်ရေးပါတနေ့ကျရင်လူတိုင်းဖတ်ချင်တဲ့စာအုပ်ပြလာမယ် Rick Warren ရဲ့ The Purpose of Driven Life ဟာကပတ်ရောင်းအားအကောင်းဆုံးစာအုပ်ဖြစ်လာတယ်အဲ့ဒီစာအုပ်ကြောင့်နေပဲသူဟာမီလီယံနာဖြစ်လာစာအုပ်တအုပ်ထဲနေကြောင်းနေပဲမီလီယံနာဖြစ်လာနေတဲ့ပါတီနိုင်လေတင်စာအုပ်တော့အုပ်ထုတ်လာနဲ့မီလီယံဖြစ်သွားနိုင်နေငါမလေးရှားမှနေရအတာမန်အလုပ်သမားလေးပဲငါဘယ်တော့မှတထေးပြစ်မှာမဟုတ်ငါဘယ်တော့မှကောင်းစားမှာမဟုတ်ဘူးဆိုအသွေးခေါ်လေးကထွက်လာရအောင်အာမင်ဟေးဖယားတကယ်တင်မှာကြီးမားတဲ့အိမ်မက်ရှိတယ်ဆိုရင်ဖယားကတင်ကိုကောင်းကြီးပေးမှာဖြစ်သချင်းတဘုတ်ထဲနေလေအောင်မြင်သွားနိုင်ဒါပေမဲ့ဘာမှမလုပ်ဖဲထိုင်ဆောင်နေလို့မလုပ်ပါနဲ့ဘလောက်ထိခက်ခဲတွေကြုံလဲ
အချိန်ချင်းဆက်လုပ်ပါသင်အချိန်ရောက်လာလိမ့်မယ်အိမ်မက်တွေကိုဆက်မှတ်ပါသင်နဲ့အိမ်မက်တွေကလည်းထွက်လာရမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုကိုယ်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုကိုယ်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။